UK Master Facebook နဲ့ YouTube channel ကနေကြိုဆိုပါတယ်ဒီအပိုင်းမှာတော့ဒါပရီးမီယာလီဂ် ရဲ့အပြောင်းရွှေ့တွေတခြားဆေးဥစားတွေအထဲမှာချက်စီသင်းရဲ့အကြောင်းအရာတွေကတော့တကယ်ကိုဘရိတ်ကင်းညူနေတဲ့ထစ်ဆုံးမှာရှိတယ်အဓိကကတော့ချက်စီသင်းရဲ့ပိုင်ရှင်ရိုမန်အေဗရာမိုဗစ်ဟာရုရှားသမ္မတဖြစ်တဲ့ဗလာဒီမီယာပူတင်နဲ့အဆက်အသွယ်ရှိတယ်ဆိုတဲ့အချက်တွေကြောင့်ပဲချက်စီသင်းဘက်ကတော်တော်ကိုပရက်ရှာဖြစ်နေတယ်ဒီချိန်မှာချက်စီသင်းပိုင်ရှင်ကိုယ်တိုင်ကအစောပိုင်းတုန်းကတော့သ
Ukraine ကိုယ်တိုင်ကအသင်းတွက်အကောင်းဆုံးတစ်ခုကိုသူစဉ်းစားရပြီ53နှစ်ရွယ်ရှိတဲ့ရုရှားဘီလီယံနာဟာ Chelsea အသင်းကို2003ခုနှစ်တည်းကနေစတင်ပြီးတော့ဝယ်ယူခဲ့တာဖြစ်တယ်သူစဝယ်တုန်းက Chelsea ရဲ့အရင်တုန်းကပိုင်ရှင်ဖြစ်တဲ့ King Page ကနေဝယ်ခဲ့တာဖြစ်တယ်အဲတုန်းက Chelsea ကအကျွေးကတန်100လောက်တင်တဲ့ချိန်မှာသူကအလုံးစုံဝယ်ယူမှုကနေတန်140လောက်သုံးခဲ့တယ်ဒါပြင်အကျွေးတန်းတရာလဲခြေပေးခဲ့ပြီးတော့ Chelsea အသင်းကိုလက်ရှိကမ္ဘာအကောင်းဆုံးနေတဲ့ကအသင်းတစ်သင်းဖြစ်သူတည်ဆောက်ပေးတယ်19နှစ်ကြာမှမထင်မှတ်တဲ့ရုရှားကယူကရိန်းကိုကျူးကျော်ခဲ့ပြီးတော့စစ်တိုက်လာတဲ့အချိန်ကစလို့ Chelsea အသင်းရဲ့ကံကြမ္မာကလည်းအပြောင်းလဲဖြစ်လာတယ်ဆိုတော့ Chelsea အနေနဲ့လက်ရှိမှာအသင်းပိုင်ရှင်ဖြစ်သူအပြောင်းလဲဖြစ်သွားမယ့်အခြေအနေမျိုးရှိတဲ့အချိန်မှာ Roman Abramovich တို့တိုင်း confirm လုပ်တယ်တနေ့ကတုန်းကမတ်လောကနေ Chelsea အသင်းဟာရောင်းထုတ်တော့မယ်Roman Abramovich ကိုတိုင်ရောင်းဖို့စဉ်းစားနေလို့ပြောပြီးတဲ့အချိန်မှာအခုနောက်ဆုံးသတင်းကတော့ Chelsea ရဲ့ Roman Abramovich ကိုတိုင်အတည်ပြုထားပါတယ်သူဟာ19နှစ်ကြာအတန်ရောစေရှိသွားနေဥဆောင်ခဲ့တဲ့သူ့ရဲ့အသင်းကိုအကောင်းဆုံးဖြစ်ဖို့အတွက်ရောင်းထုတ်တော့မယ်လို့ဆိုထားတယ်သူပြောခဲ့တဲ့စကားထဲမှာကျွန်တော်ဟာဒီအသင်းကိုဘယ်တော့ခါမှစီးပွားရေးအဖြစ်မတတ်မှတ်ခဲ့သလိုကျွန်တော်ရဲ့မိသားစုအဖြစ်သာတတ်မှတ်ခဲ့ပြီးတော့ဒီအသင်းအတွက်အမြဲတမ်းကောင်းကျိုးတွေသာဆွမ်းဆောင်ခဲ့တာဖြစ်ပါတယ်အထူးသဖြင့်သူအသင်းအတွက်သူပတ်စံက Chelsea ကိုချီးလာတာ 1.5 ဘီလီယံရှိတယ်ဒီပတ်စံဟာလည်းကျွန်တော်အနေနဲ့အသင်းရောင်းချတဲ့အခါမှာရောပြန်လဲတောင်းဆိုသွားမှာမဟုတ်သလိုတစ်ဖက်မှာလည်းသူရောင်းချငွေတွေကအမြန့်ငွေတွေကို foundation တစ်ခုထားပြီးတော့အဲ့ foundation ကရတဲ့အကျိုးမြတ်နဲ့ယူကရိန်းနိုင်ငံမှာစစ်ဒုက္ခရောက်နေတဲ့သူတွေအားလုံးကိုကူညီသွားဖို့လေသူဘက်ကအားလုံးစီစဉ်ထားပြီးသားဖြစ်တယ်လို့ဆိုတဲ့ကျွန်တော်လက်ရှိမှာ Chelsea အသင်းဟာပိုင်ရှင်သစ်လက်ထဲကိုရောက်ဖို့တင်ကြာနေပြီဘယ်သူဘယ်ဝါရောက်မယ်ဆိုတဲ့အချက်ကိုပဲပြည်သက်တွေကမျှော်လင့်နေကြတယ်ဒီနေရာမှာ Chelsea အသင်းပိုင်ရှင်သစ်ဖြစ်လာဖို့အတွက်အခုဆိုရင်အသက်84နှစ်အရွယ်ရှိတဲ့ Switzerland စီးပွားရေးလုပ်ငန်းရှင်ကဘီလီယံနာတစ်စုကလည်းဝယ်ခြင်းနဲ့ခတ်တာကသူတို့ကလည်းဒါ 4-5 ယောက်ပေါင်းထားတဲ့ဖွဲ့စည်းဖြစ်ပြီးတော့ Chelsea ကိုတဦးပိုင်အသင်းကနေအများပိုင်အသင်းအနည်းဆုံးတော့ 4-5 ယောက်ပိုင်တဲ့အသင်းတစ်သင်းပုံစံမျိုးနဲ့ဝယ်ယူခြင်းနဲ့ဒါကတယောက်ဒါပေမဲ့ Roman Abramovich က report တွေရ Chelsea အသင်းကိုအနည်းဆုံး3ဘီလီယံကနေ4ဘီလီယံကျားလိုချင်တယ်ဆိုတော့လက်ရှိ current ပေါက်ကြီးပေါင်နဲ့တွက်မယ်ဆိုရင် 1.8 ဘီလီယံလောက်ရှိတယ်ဒါပေမဲ့လည်း Roman က DR ကိုသူ့အနေနဲ့အနည်းဆုံး3ဘီလီယံကနေပေါင်4ဘီလီယံလောက်ထိလိုချင်တယ်ဒါပေမဲ့ဒါ Roman Abramovich ဟာ Chelsea အသင်းကိုရောင်းချတဲ့အခါမှာလေသူဟာပတ်စံပေးတဲ့သူတိုင်းကိုမရောင်းချဘဲသူ့အနေနဲ့ရွေးချယ်ထားတဲ့ရွေးချယ်မှုရှိတယ်အဲ့ဒါကဘာလဲဆိုတော့ Chelsea အသင်းကိုရောင်းချဖို့အတွက်အရှိအလေပိုင်းနေအာရှတိုက်ကဘီလီယံနာတွေထက် American တထေးတွေကိုဦးတည်ပြီးရောင်းဖို့စဉ်းစားနေတယ်အဓိကဘာလဲဆိုတော့အသင်းကိုစနစ်တကျတည်ဆောက်တဲ့အခါမှာတခြားပိုင်ရှင်တွေလောက်ငွေမသုံးသည့်တိုင်အောင်သူတို့ဟာတေချာ structure ကောင်းကောင်းနဲ့တည်ဆောက်နိုင်တဲ့အတွက် American ပိုင်ရှင်တွေကိုသူကပို့ပြီးတော့ prefer ဖြစ်ပြီးတော့ရောင်းထုတ်ခြင်းနဲ့ဆိုတော့ Chelsea ပြည်သက်တွေကတော့အရှိအလေပိုင်းကရေနံတထေးတွေပဲဖြစ်ဖြစ်ဒီတခြားတကယ်တူပိုင်ပိုင်ရှင်တွေကိုရောင်းချင်ပေမဲ့ဒါ Roman Abramovich က Chelsea အသင်းကသူရောင်းထုတ်ပေးတဲ့သူကသူကလွယ်လွယ်ကူကူကြီးရောင်းအင်းဆိုပြီးပတ်စံပေးတဲ့လူတွေကိုမရောင်းဘူးသူလိုချင်တဲ့လည်းပတ်စံရရမယ်ပြီးရင်သူ့အသင်းဟာအဲ့လူလက်ထဲမှာလည်းအောင်မြင်စွာဆက်ပြီးတော့ရှေ့နေရမယ်ဆိုရင်ရွယ်ချက်မျိုးနဲ့သူကရှေ့လေပိုင်းကတထေးဒီတစ်ဖက်ကအာရှတထေးဒီတဲ့အမေရိကန်တထေးဆိုတော့တကယ်လို့ဒါအမေရိကန်တထေးဆိုရင်ဘယ်သူမှအမေရိကန်တထေးကိုမကြိုက်ဘူးအားလုံးသိထားတဲ့အချိန်အာစနယ်သင်းရဲ့ပိုင်ရှင်ဖြစ်တဲ့စတန်ကူကီရောတစ်ဖက်ကဂလေးစာမိသားစုအားလုံးကတာရကပဲပရီးမီးယားလိမှာဆိုရင်အက်စတွန်ဗီလာရဲ့ပိုင်ရှင်ကလည်းအမေရိကန်တထေးနောက်ဘန်လီဆိုရင်လည်းအမေရိကန်တထေးအမေရိကန်တထေးတွေဟာပရီးမီးယားလိမှာအချိန်တော်ကြာသာရောက်နေတာဘာမှထူးထူးခြားခြားလုပ်ပြတာမဟုတ်ဘူးဒါဂလေးစာမိသားစုဆိုရင်2003ကအပိသက်ဝယ်ယူပြီးတော့ဂလေးစာကမန်ချက်စတာယူနိုက်တက်
ဒီကဘီလီယံနာဖြစ်တဲ့အတွက်ကြောင့်အေဗာတန်အသင်းပါဝင်ပရီးမီယာလိဂ်ကလည်းဘန်နာတဲ့အတွက်ဥစမာနိုနဲ့စတန်ကူဂီတို့နှစ်ယောက်ထဲမှာဥစမာနိုကိုမရောင်းဘဲစတန်ကူဂီကိုရောင်းတဲ့အခါမှာစတန်ကူဂီကရှေ့ရာကငါးစရာကတော့ရလို့အာဆင်နယ်ကိုကွန်ထရိုးလုပ်ခွင့်ရတယ်နောက်ဆုံးမှဥစမာနိုကိုယ်တိုင်အသင်းကထွက်သွားတယ်ဥစမာနိုကတကယ်ကိုငွေ၃ချီနဲ့သူဒါပေမဲ့လည်းဥစမာနိုကအနည်းနဲ့
Chelsea thing go wage in. So no Sergeant Redcliffe so that yaka Leshi ma Gaba a chanda so pogo de kupia do a sing as an ashide Warren get ma Gaba a chanda so ma nasa and ashide. Tuga Leshi ma kala tangi chanda muha American dollar nasashi does ma ni billion shibi do that pound net rain on nasati does ma ni billion shide. Tu ye chowa chanda muha Roman Ibramubi and Nasajo chandari. Tuga Leshi ma siwai longan sugu pines and halu to get polo crazy be that yao pite. That Britain ye a chanda so pogo pitlo. The pet male Chelsea na town na seguni donga where you bought on Juba Mesubi the Dini Takebi me Roman Ibramovica Yang Chama Mobuzi Ningere. So the town sekuna kuni donga Britain yet a chanda lupite Sergeant Redcliffe ka Switzerland Club Lucerne Sports or the thing would do and the town sekuna ma well idea. They met Jabu now Pintikla Nice Dinguba do a well idea. Natal Sakukunima Pintikla Niskuba do well idea Chimatuha. Let Romado a thing a thing will buy Saint Hari Tabi me. I think they got a hula lot about Lalo Larado Pilar. Mashibu, Tabu Jijin Abbey Chelsea, go your to a council swan and bam lasso de chair. Tabi met Nasashi billion she did to got Chelsea, yeah, England Malaysia, the England, yeah, Britain, yeah, Chandas on Pogu Chido, Chelsea, Dinga to near Potelio de so we don't that to Leshi, Tameka Daga, Roman Ibramovic, down so Taraga, 2 billion and 4 billion jar Chido, Druga, your allotty, Bibam lasso de a chapel. So Leshi Chini, ya, Switzerland, the Tidig, got 2 billion and Galantara, she be may. Roman Ibramovic got 3 billion and near so lojine. So Leshi ma amyaba in the TD, Switzerland got the TD. Now America so let amyaba in the TD, pick on pin and maybe the out table young and low. The Geluda, Britain yet Chanda Zombo, Sergeant Redcliffe, where you dormes in the Tugale to Uba in Pidome. So Chessin in a cook amyaba in La to Uba in a people do at the Gago, say was as a Pidro. Roman Ibramovic got 2 thin a patta de Kisari, 2 thin to a council pillar. I mean, Lanjang Nigu, Richard. Yoga Daga, a thing ye pieta di, a thing ye sponsari, a thing ye kazamari, windhandi, manijane, alondo to be kambu to a thingo, young chabu, sompia keta, pietolo, di thingo, the job yan bido, now so chinin, no set chimba, dated to be a woman gap, yoga pite, Natal domunitagani, knitted bar, coni billion out to chessy to a tonsu gabido, a kauzo, a dinner thing piaun, tisaukere, Roman, imbayaji, a son tato, ma pibido, do ye niama, American tatila. Switzerland got the tea la. They got a lot of shit lay by me. Asha got the tea, Tessa, ye, American, and Switzerland, the tea, who were Ute, Yambo, Pierce, and did it with Jow, Chessy Pieta, the Ninet, the Ubai Pimla, and Yabai Pimla, Balu Pimle, you know, Sabi Sanjaba Pimme, Chessy Pieta, the Tom Yamagaro, Leshi Bart, Kegu, same accounts one, a thing by she. Lanquera Machibare, Chessy be the Mode General Jabi that it on my Roman Eva movie, Lanquer met season, Yang Tome season, I premiered it to Kulon to a Miaswa, a set pit low, Bosuraga Chessy, Peter Nadang, Natown, Same, Natown Desalima, Same, Roman Ye, Quintisimanga, Asa, Aloha, the Leap, Chetuake low, Palu Satuayam, the Sapi Santiama, Peter didn't a Kuya and Niligu, Kuma, Maya, Machabija, Alo Chitu de Mare, Zero Bone, Aung Yami.